ဒီပဲလူချင်းနေတော့ကြာပါပြီဒါပေမဲ့အမလည်းလှုပ်လက်စားလှုပ်လေးမပြတ်တာနဲ့အမဖြတ်ပေးနေရတော့အခုမှစပြီးလှုပ်ခဲ့တာပေါ့အခုဒီမှာကျတော့အခုမရှိကြတော့ကဒီဘက်ကိုလှူတယ်ဆိုတော့အမလည်းဟိုမနဲ့လည်းရမ်းခင်နေတဲ့အခါကျတော့သူနဲ့ပူပေါင်းပြီးတော့အာသူသွားလှူမယ်ပေါ့ဒါသူတို့စီမှာလွယ်တာတော့များတယ်အကုန်ပစ္စည်းတွေလှူကြတယ်ခြားကုမ္ပဏီတွေကပစ္စည်းလာလှူကြတယ်ဆိုတော့အမကတော့ဒါဆိုလို့ရှိရင်တော့သူတို့အိမ်မှာတုံးလို့ရအောင်ဆိုအိမ်နာကိုဘယ်လောက်ဆိုပြီးတော့အမပတ်စံလှူပေးမယ်လှငွေလှူပေးမယ်လှငွေလှူလိုက်တော့လည်းသူတို့တုံးရတာပေါ့လေနော်တုံးလို့ဟိုငွေသားရတာပေါ့ဆိုတော့အမပစ္စည်းတော့ဒီတစ်ခါမဝယ်တော့အဲပစ္စည်းတော့ဝယ်တယ်အမဟိုအမျိုးသမီးလာစင်တုံးအဲဝယ်တယ်အမျိုးသမီးလာစင်တုံးအေးတို့နော်ရေတန့်ဘူးတော့မှဝယ်လာတယ်။ကျန်တာတော့အဓိကတော့အမကိုပတ်စံမဲ့လှူခဲ့တယ်။တအိန်အောင်သူတို့ခွဲဝယ်ပြီးတော့အမစာရင်ကလေးနဲ့လှူခဲ့ပါတယ်။ဆယ်သိန်းလှူခဲ့ပါတယ်ဟုတ်။ဒီလိုလာတဲ့အခါမှာလည်းစိတ်မကောင်းပါဘူး။ဟိုတချို့ဒီမှာအမဆောဆောဟိုအိမ်မှာအဖွားကြီးတွေအမေကြီးတွေပေါ့နော်။အမေကြီးတွေဟိုမသွားလှူလိုက်တဲ့အခါမှာအသက်ကြီးရွယ်ဦးတွေနဲ့ကလေးတွေမှာပို့ပြီးတော့ဒုက္ခရောက်မယ်။ရောက်မှာပေါ့အဲ့လိုရေကြီးတယ်တဘာမှဘေးအန္တရာယ်တွေမှာဆိုတော့တကယ်တကယ်ငလားငါလားတကယ်တကယ်အကြီးအရင်တော့လည်းမျိုးမျက်စိတာမြင်ချင်တကယ်တကယ်ကြုံတွေ့ရတဲ့အချိန်မှာဆိုရင်အသက်ကြီးရွယ်ဦးတွေဆိုရင်တော်တော်တနာဖို့ကောင်းကလေးတွေဆိုလူမရွယ်ကလေးတွေဆိုလည်းတော်တော်လေးတနာဖို့ကောင်းပါအမစိတ်ထဲမကောင်းဘောနောက်ဟိုတယ်နဲ့ဆောဆောအိမ်လေးတအိမ်မှာလဲအမအသက်60ကျော်ကြီးအမေကြီးအသားသမီးကတော့ရှိပါတယ်ဒါပေမဲ့စိတ်မကောင်းဘောနော်ဘာလဲဟိုမျက်စိလည်းမကောင်းနားလည်းမကောင်းမထားမသွားနိုင်မလာနိုင်တဲ့အချိန်မှာအခုလိုမျိုးတဘာဝဘေးအန္တရာယ်ကြုံရတဲ့အခါမှာဟိုသားသမီးရှိနော်သားသမီးကတော့ကဲမှာဘောလေသားသမီးမရှိတဲ့ဆောဆောလိုအမေကြီးနေကြတော့ရက်ွက်ကကောင်းလို့ဘောရက်ွက်မကောင်းတဲ့အခါကျရင်သူတို့ဘောကမတွေးရစရာပဲအဲ့တော့ကြောင့်အမစိတ်မကောင်းဘောဘောနော်ဒါကတော့ဟိုဒီရေကြီးတယ်ဆိုတော့အကောင်လုံးကတော့စားဝတ်နေရစားဘာဖြစ်အကောင်လုံးဟိုစိတ်ဆင်းရဲရမှာပဲလေအဲ့တော့ဒီနေရာဒီမှာလာကြည့်တဲ့အခါမှာအဲတချို့အခုဒါအခုဒီနေ့လာဆိုရေကျသွားတာတဲ့ရင်ကရေကျသွားတာတော့တော်တော်အများကြီးရှိနေတာဆိုတော့အမတို့ရေတက်တဲ့အချိန်လာတော့ဆိုရင်တော့တော်တော်ဟိုသူတို့ဖြစ်ရတဲ့အဟာဆိုတော်တော်လေးအချိန်နေဆိုးမယ်ဆိုတာခံစားမိတယ်ကိုချင်းစားမိတယ်ဒီလိုမျိုးအန္တရာယ်လည်းမြန်မာပြည်မှာမကြောက်ရောက်ပါစေနဲ့လို့ဆုတောင်းပါတယ်။တပ်ဘေးအန္တရာယ်ကြုံရမယ့်ဟာမျိုးတွေဖြစ်စေခြင်းကိုကိုယ့်ရဲ့တန်သမီးမြန်မာနိုင်ငံအတွင်းမှာဘာဘေးအန္တရာယ်မှဖြစ်စေခြင်းကိုကုညီတာနောက်မှာပေါ့နော်။အဲ့လိုမျိုးဒုက္ခတွေမကြောက်ရောက်စေခြင်းမှာအဲ့ဒါကြောင့်ရေဘေးလာတဲ့အခါမှာဒီလိုအန္တရာယ်နဲ့လည်းဒီနောက်ထပ်နှစ်တွေလည်းအခုလိုမျိုးရေဘေးနဲ့မကြုံတွေ့ရပါစေနဲ့လို့ဆုတောင်းပေးပါတယ်။